的潮汐啊，等你看没有在哪，等你的哪里谁一千啊。ဟုတ်ပါတယ်တော်ရစားပါဟိုကနေ့ကြီးဝိုင်ဘာထီကဖုန်းတလုံးဝင်လာခါမှာနေ့ကြီးလိုက်လွှမ်းစပြက်လာခါပါတယ်အဲဒီဟုတ်ပါရောင်းအဲတောင်းပန်ပါရနော်ကျွန်တော်တို့နေ့ကြီးကျေးဇူးပြုပြီးကြီးအခုလိုက်လွှမ်းရရှင်ကမှာဝိုင်ဘာကလေးတော့ခေါ်ခါပါကြီးဖေ့စ်ဘွတ်ကလေးမခေါ်ခါပါကြီးဝိုင်ဘာထီကဖုန်းတလုံးဝင်လာခါမှာနေ့ကြီးကျွန်တော်လိုက်လွှမ်းစပြက်လာခါပါတယ် ဘယ်ဘာတိကနေမိကြီးဖုန်းတလုံးဝင်လာစမှာအာပြက်လာခဲ့ပါလေတောင်းပန်ပါလေဒီကကျေးဇူးပြုလို့ဘယ်ဘာတိကလည်းမခေါ်ကားပါကြီးမက်ဆင်ဂျာတိကလည်းမခေါ်ကားတော့နာအနိုင်တာသမငါမီကဟတ်
Rokai down the brother as he's saying, You are Yanjimune, shake the mic, Sila. Phone number, don't young, not don't crowd, don't shake day. ကျွန်တော်အပိနာဆောင်နေတဲ့မယ်ရီဒီယိုစိုက်ပေးတာရခိုင်သူရခိုင်တို့ပါဝါကျွန်တော်ရခိုင်မျိုးစစ်ရပိုက်ပရိုဂရမ်ကအပိနာနေတဲ့အမျိုးလို့နေကိုကျွန်တော်အရှိခါကပေါ့တောင်ကုန်းကိုကြာဘူးကနေပြီးတောင်ဘုတ်တောင်ကုန်းကိုလဲရီခါလဲမှာဖရလို့မနေပြီးမိုက်ထဲမှာမိုက်ထဲမှာနေပြီးတောင်ကုန်းချစ်တုံးတောင်လုံးချစ်တုံးဟင်းပါလေရောင်းတောင်ကုန်းထဲမှာနေပြီးတောင်ကုန်းထဲမှာဖရရှိတဆူမနာပါပေါ့ကျွန်တော
တင်လေးလမ်းမှာဟင်းဒါတခုပါဇာလောက်နေပြီထူဆန်းအံ့ဖွင့်လေးဆိုလို့ဟင်းကြီးတော့ဒီ crash ကို prepare ပါမယ်ရခိုင်ပြည်မှာဆိုလို့ဟင်းကြီးထူဆန်းအံ့ဖွင့်နေရဒေတာနေရဒေတာတိစာထူဆန်းအံ့ဖွင့်ရှိရအကောင့်လာတိစာနေရဒေတာအမြတ်ပြတ်မှာဟင်းကပါရရောက်နေရတိမှာရောက်နေရတိစာနေပြီ free rakhine free rakhine သမိုင်းရာဇဝန်တန်းကန်တိနဲ့ဆက်ဆက်မှုရှိပါနေပြီတက်ကြီးစကားတက်ငယ် cross sorry ပိုင်းခရစ်လူဂီတိမြတ်က ခရစ်လူဂီတိကနေပြီဒန္ဒာရီဒန္ဒာရီဆန်ဆိုင်ရောက်ပါနေပြီစီကပါကုန်ညအဲ့ရဝောင်းရေခါဝထုရှိတဘူပုံပောင်းရှိပိုင်းနေပြီပူပတ်ကဲ့ရနေရတိအများအပြားလေးတော့ဖိုက်ကပါရင်ရခိုင်ပြည်နေတောင်ကောင်းမြို့နေမှာထူဆန်းအံ့ဖွဲ့ရကောင်းရီကလိန်တော့ဆိုရီကလိန်တောင်စာတောင်ကောင်းမြို့ကနေပြီးကြီးနှိတ်စနဲ့ငေါမယ်အကွာမှာတည်ဟင်ပါရေရပါနေပြီးကြီးစက်တရီဆက်လက်ရှိတိခွန်တာရှိတိနဲ့နေပြီးကြီးရီဂရော့ခရီနောက်နာရီပေါင်းမြတ်စွာလာရပါရေရပါနေပြီးကြီးတောင်အောင်ကနေပြီးကြီးတောင်တော့ကငေါရခရော့ဆေကိုပေးဟင်ရေရောင်းတောင်စာနေပြီးကြီးတောင်အလွတ်ရှိတောင်ဖိတ်ပါရေတောင်အလွတ်ရှိတောင်ရောင်းတောင်မှာရှိရေမရင်မမောင်္ဂလာမေခဏမျိုးပေါောင်းရိအပါပေါင်းမောင်္ဂလာမေခဏမျိုးဝောင်းတခုဖိတ်ပါရညောင်းမေကုန်ဒီကေရောင်းနေရာမှာဇာပိုင်လေးဆိုကေကျွန်တော်တို့တဘဝအလှတရောကိုပြိမာဖို့ဖိတ်ပါရဇာပိုင်အလှပတ်တဘဝတရားလေးဆိုကေကလိန်တောင်ရှိရကျွမ်းစာတောင်မန္တမီကေတောင်မှာလုံးမိုင်နီပါလောက်ခရီလာပြီကေအကြီးအဝမ်းစားနှစ်မိုင်ရှိပါရဲ့ရောင်းတောက်ထိုင်မှာဟိုးရှေ့အခါကနေပြီးကြီးဘုံတကူနောက်ပေးဆောင်ရီကလင်ကရှောင်းရသိနဲ့ရှောင်းရသိသတောင်းသုံးခါရီဆိုပြီးကြီးရပိုင်သုံးခါရီအတွက်ကောင်းနော်ကလင်တောင်းဆိုပြီးကြီးနာမည်တွန်ပါရဲ့ရပိုင်နာမည်တွန်ကဖိတ်ပါရဲ့ရခိုင်ရာဇောင်းတဲ့မှာကလင်တောင်းရဲ့အထောင်ကရသမိုင်းတမိုင်းကြောက်ရောက်ရောက်ကောင်းတီရှိနေပါတယ်ရောက်ပိုင်းကလင်တောင်တို့ရောက်လို့ရှိကေတဘာဝအလှတဘာဝအလှရောက်ပိုင်းတဘာဝအလှတရတိကိုမရောတွေ့ရနိုင်ပိုင်းပောင်းလေထက်ပောင်းလေထွက်နေပြီးကြဆောင်းငါပဇွန်တိပုံရရေရခိုင်ပင်ရဲ့အထောင် cross နေရတခုလို့တောင်မရောဖို့ဖိတ်ပါတယ်ကလင်တောင်မှာနေပြီးကြတဘာဝကြောက်တွန့်ခုဖိတ်ပါတယ်တဘာဝရှူတောင်ကနေပြီးကြ clip ဆိုလို့ဟင်းအေဂူစာရာတီဥဒုတန်ကြောင့်ကြောက်နေနေပြီးကြောက်ကြောက်နဲ့ဖလေးကြောက်တိတ်ကိုမိခိုးရပိုင်မိခိုးပြီးကမူရီတီတိတ်ဆရာမှာမူရီတီတိတ်ဆရီခမနေပြီးကရောင်းဂူဂိစာဖလိုင်ဂူဂိပိုင်နေပြီးကဖလိုင်ဂူဂိပိုင်ပေါပေါလာရခေါင်းလို့ဆိုရပါဘို့ဒီကတောင်ရဲ့နန်ရန်တောင်ရဲ့နေပြီးနန်ရန်ပေါင်ပေလွှာရပိုင်မရင်းလွှာတိစာပြဲကြပြီးကတောင်ရဲ့နေပြီလေးပုံတပုံလောက်စာအောက်ပုတ်နေဝံပြီကပရိုဆောင်းနေရာကနေပြီထုံကြောက်ခုတလိုင်းရပိုင်ဖိတ်လေလို့ပရိုဆမဟင်းကပါတယ်ဒီကေကျွန်တော်တို့ဇပိုင်လှပတ်ဇပိုင်နေပြီလှပတ်တောင်းတဲ့စာရှိလေဆိုကေရခိုင်ပြည်နေတောင်ကုန်းဘုမရှိထောင်ခရီကလင်းတော်မှာတဘာဝကြောက်ဆောင်ကြောက်ကလာတိမှာအောင်တယ်မနေပြီလှပတ်တောင်းတဲ့စာဒီဟင်းပီကြီးမိုက်ဘရောင်းကြောက်တုံထက်မှလေတော့တီထောက်ကိုကွေရီဇီဒီတို့ဇီဒီတို့တိမှာတဘာဝကြောက်ရီမှာတဘာဝကြောက်ရီဒွန်တိ
နောက်ပြီးကြောက်ဆောင်ကြောက်ဆောင်ကြောက်တောင်တိနဲ့နေပြီးကပတ်ရောက်ပိုင်ပေါင်လီဘရောင်ပေါင်လီဘရောင်အလတ်တိမှာကလင်တောင်ရဲ့လုံးဝအဖုံးမဖက်နိုင်ကြရဲ့တတော်အလတ်တော်တိပေါင်ဖိုက်ကပါရင်တခါတခါနေပြီးကအလီရောက်နေဖို့အရင်အလီလပ်ဖို့ဆိုလို့ဟင်ကကလင်တောင်ကိုဟာကကဖို့ဒီပြီးကဟာပြီးကဇာပိုင်နေပြီးကဇာပိုင်နေပြီးကအလတ်တော်တိဟိတ်လေးဆိုစားကိုဝန်တို့လေးလာတောင်းရဲလို့ progress ဆောင်ပါရင်ရောက်ပိုင်ပရိုဂရမ်နဲ့ကျွန်တော်တို့ဒီအခုအပိနာဆောင်နေတဲ့ကျွန်တော်တို့ record time ဖို့ကျွန်တော်တို့ရခိုင်သူရခိုင်သားအပေါင်းတို့ကိုအခုပိုင်လည်းလို့မျှဝေပြီးဖောက်တဲ့ပြီးအောင်ဖိုက်ပါရင်အေးအကောင်ကို reflector ရေလူကအန်တီမိုစိတ်တွေဖိုက်ပါရင်ဟုတ်ပါရောအခုပိုင်နေပြီးကေ reflector ရေအေးအကောင်ကို reflector ရေအန်တီမိုစိတ်တွေကိုလည်းအောင်တယ်ကျူးတောင်းပါရင်ကျွန်တော်ရနေပြီကေဟိုးအရှိခာဆိုလို့ဟင်ကင်းပြီငေါ night crown night ရောက်ပိုင်အသက်အရိခာနေပြီကေကျွန်တော်တို့ရဟိုမှာတောင်ကုန်းမှာနေပြီကေနေခါခါပြီကေရခုတိုင်တိဖောင်းခိုင်းရအရှိခာမှာတောင်ကုန်းနဲ့ကြောက်ဘူးရောက်ပိုင်အလလာလောက်ရခါမှာမောင်ခါရရအောင်တမတ်နေပြီကေမောင်ခါရရရောက်ခါရရအရှိခာမှာလေတော့ရောက်ခါဆိုလို့ဟင်ကျွန်တော်ဟိုမှာအရှိသငေအရိဘိဟိမှာတဲ့ရ crown night khanai night မှာ khanai night shine night အရိဆိုခါနေပြီကေဟုတ်ပါရောရောက်ခါဆိုလို့ဟင်ကကောင်းတော့မှတ်မိပါအခုဆိုလို့ဟင်ကမရခုစလေးတော့ကောင်းကောင်းကြီးကြပါရရောက်ကလင်းတော့မရခုစကောင်းကောင်းကြီးကြပါရအခုပဲနေပြီကရီသတ်ထရီအခုပဲနေပြီကလင်းတော့ဘောင်းကိုရီသတ်ထရီအောင်ကြည်မို့ကိုအောင်ကြည်မို့စိတ်တွေကိုအောင်တန်းကျေးဇူးတောင်းပါတယ်ကျွန်တော်တို့တော့ဒါချောင်းပရိသတ်ဒီအမျိုးတိနေပြီကအခါအခေါ့ပရိုဟိုရခခခကြီးလော်လို့လေးပတ်ကပါနော်ဟုတ်ပါရောနေပြီကကျွန်တော်တို့ comment ထည့်မလဲသားနေပြီကအဖေ့စ်ဘွတ်ထဲက online ထဲကနောက်ထောင်ကနေကျွန်တော်တို့ priority ကလည်းတော့ comment ထဲမှာ take crown တောင်းဖို့အတွက်နေပြီးကောင်းကြီးပြုနေကြပါရ။ညနေဖက်လို့ take crown တောင်းဆိုနိုင်ဖို့အတွက် phone number 3999933 ကိုနေပြီး direct phone ပြလာဖို့ try ပါရစေ။ဒါပါဟုတ်ပါရောပါလို့ပါဟုတ်ပါရဲ့ဇာတိခရောင်းတောင်းဆိုပါဦးလေဇာတိအာဇာတုဆိုရစားပါလေမက်ခိုင်ကျော်ဟုတ်ပါရဲ့ဥမောဝအိမ်မနာဟုတ်ပါရဲ့ဥမောဝဤကောင်းပြပါလေဆိုတဲ့ဒီပါအုံမဝအိမ်ဟောပါလေအခုတောင်းဆိုရေကိုရှင်နာမည်ကအန်ထွန်းလိုက်ပါမန်ထွန်းဖလိုက်ပန်ထွန်းလိုက်ပါအဲ့ဒီတော့မျိုးနေလေးရဟပါရတိတော်မျိုးနေအစားကပါလေလေးကန်ပါအစားပါလေလေးကန်ပါနော်လေးကံပါလေလိုက်လေးဝါတန်ကလုံးပေါင်းလေးပါလေးကံလေးကံပါနော်ကာကြီးနိုင်ငံသားကံပါနော်ဟုတ်ပါဟုတ်ပါလေးကံပါဟုတ်ပါနေပြီးအခုနေပြီးလက်ရှိကဇာနိုင်ငံဇာမရုမှာရောင်းဟင်းနေပါတယ်ဇာမလေးရှားနိုင်ငံပီနန်းကပါမလေးရှားနိုင်ငံပီနန်းမရုကဟုတ်ပါရဲ့ဟုတ်ပါလေမလေးရှားနိုင်ငံပီတမ်ရောက80ခေါင်းဝင်ပြီကတောင်းဆိုရရီရီရှက်ရှိခံစားရှက်ရှိကနေပြီကတခြားလားပရပပီလိုရပါမလားကျွန်တော်မဲ့ဘယ်ဘယ်ဝိုင်းကိုရောကိုပြပွားပြီးလောနီလာရဲအော်နူခိုင်ပြီးခိုင်တော့ပြီးနဲ့အော်နူမီတော်ကြီးကိုလောနီလာကိုလောခံလို့ပါသူတို့စင်ကာပူကိုသွားပြန်ညညည
这玩意儿一起摸出来就给他们家的所以好吧嘞都比你们家在这里都还能把他的ဟုတ်ပါရဲ့အခုမှနေပြီကကျွန်တော်လည်းအတူတိုင်းတဘောက်ကိုရောင်းနေရတယ်အေးကိုရာကိုရာကိုနေပြီကအောင်းမင်းတိုင်းတနေရတယ်ကျွန်တော်တို့ဒီပရိသတ်အပေါင်းတွေပဲနော်ဟုတ်ပါရဲ့ကျွန်တော်နေပြီကမကရှင်မှာထောက်လောင်းပြီးလိုက်ပါမယ်ကျေးဇူးတောင်းပါတယ်ဟုတ်ပါရဲ့တာလီဇော်ပါတာလီဟုတ်ပါတာလီဇော်ပါတော်ပါတယ်ဇာတိခေါင်းတောင်းဆိုပါဘို့လေ။မင်းရှော့တီဆိုထားရယ်မောင်ရောင်ထီကိုလှမ်းလာမေ။တစ်ချက်ရှိမနော်ရာကင်းလေးပါမေရောင်တီခေါင်းကတော့အဆောင်တောင်းမဟင်းသိမ့်ပါလေ။မီရှော့တိတ်ဆူထားရီမောင်းရောင်ထိတ်ကိုလမ်းလှမ်းလာမေမောင်းရောင်ထိတ်ကိုမောင်းရောင်ထိတ်ကိုလှမ်းလာမေမီရှော့မီရှော့ဟောပါရောတချက်တချက်ကြည့်ပါနော်မီရှော့ဟောဖုံးချက်ဖုံးချက်လောက်ခပ်ပါတော့ပါလေတရီဆိုပါ။ပါလီဆိုပါ။ဒီနေ့မော်တော်ညောပါ။
စတိကောင်တောက်ဆိုပါဘောလေအာတရားတောင်းကြတာအကောင်းကြီးဆိုတော့ဥမောသိန်းအမေမမောလီကနမတ်ရှိတယ်ဥမောသိန်းရဲ့အမေမမောလီကနမတ်ရှိဟုတ်ပါတယ်အမေမမောလီကနမတ်ရှိပါဟုတ်ပါရဲ့အခုတောင်းဆိုရင်ကိုရှင်နာမည်ကသမ်းနဲ့လေပါသမ်းရန်နိုင်ဟုတ်ပါရဲ့ဟုတ်ပါရဲ့ဇာနန်ကဇာမရောကနေပြီးတောင်းဆိုပြီးဆက်ပါတယ်ကျွန်တော်လိုက်ပြီးတော့မလေးရှင်းနိုင်ရောပါမလေးရှင်းနိုင်ရ